Telco Myanmar 2 missionကနေကျိုးဆိုပါဒီ boss ရဲ့ကောက်လက်စက်ကူဒိုင်ဘာလေးရဲ့ကျွန်တော် unboxing video လေးကိုတစ်ချက်ကြည့်လိုက်ကြအောင်နော်ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ unboxing လုပ်ပေးမယ့်ပစ္စည်းလေးကတော့ကျွန်တော် boss ကထုတ်တဲ့ကျိုးမဲ့စက်ကူဒိုင်ဘာတနည်းအားဖြင့်တော့ကျိုးမဲ့ဝက်ဦးလဲပေါ့နော်ဒီကောင်လေးကတော့ကျွန်တော်တာမန်စကူဒရိုင်ဘာတာမန်ကျိုးမဲ့ဒီဝက်ဦးလက်တွေနဲ့ရှင်းမယ်ဆိုလို့ရှိရင်တော့သူက battery ampere များတယ်ဗျ battery ampere က 1.5 ampere ပေါ့တနည်းအားဖြင့်တော့1500 meter ampere ပါတယ်ဗျဘိုးအနေနဲ့ဆိုလို့ရှိရင်တော့ 3.6V ဗျနော်ဒါဆိုရင်ကျွန်တော်ဒီကောင်လေးကို packing ဖောက်ကြည့်မယ်နော်ဒီမှာဆိုရင်တော့ကျွန်တော်တို့ကဒါက manual ပါတဲ့ပစ္စည်းဖြစ်တဲ့အတွက်ကျွန်တော်တို့က original C တွေပါမယ်ဗျနော်ကျွန်တော်တို့ဝယ်တဲ့အချိန်ကျမှပဲဒီကောင်ဖောက်တယ်ပြီးရင်ကျွန်တော်တို့သူ့မှာ official running guide ကျွန်တော်တို့ပေးတယ်ဗျာနော်ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်သူ့ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ bit ပေါ့နော်ဒီကျွန်တော် drill bit ကျွန်တော်32ခုပါမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့အရှည်အနေနဲ့တုံးကျင်လို့ရှိရင်တုံးလို့ရတယ်ကျွန်တော် T type ပုံစံမျိုးကျွန်တော်ဒီလိုအချောင်းတစ်ချောင်းပါမယ်ဗျာနော်လုံးဝလူထဲမှာပါတဲ့ကျွန်တော်ဒီကောင်လေးတွေကလုံးဝ quality ဖြစ်တယ်ဗျာအချိန်ကြာသုံးလို့ရတယ်ပုံမှန်ကျွန်တော်တို့တာမန်ကျွန်တော်တို့ဝိနည်းနဲ့စက်ကူဒရိုင်ဘာတွေနဲ့မတူစက်ကူဒရိုင်ခေါင်းတွေနဲ့မတူသူကဘယ်လိုခေါ်မလဲစကေးကိုင်းနဲ့လုံးဝမာချာရှိတဲ့ material ကိုတုံးထားတာဗျာနော်နောက်တစ်ခုကကြတော့သူ့မှာဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အလုံးထဲအားဖြင့်ဆိုရင်ကျွန်တော် weight ပါတယ်ပြီးရင်သူ့မှာကျွန်တော်ဘယ်လက်ညာလဲမှာပါမယ်ကျွန်တော် power ခလုတ်ပါမယ်လုံးဝဒီမှာဆိုလို့ရှိရင်လုံးဝရောင်းတဲ့ sticker ရအစားပါပါတယ်ဒီကောင်လေးကဘယ်လိုခေါ်မလဲboss ရဲ့ဒီ ampere များတဲ့ collect series ထဲမှာပါတယ်ဗျနောက်တစ်ချက်ကကြတော့သူ့မှာဆိုလို့ရှိရင်ကျွန်တော်တို့ made in Malaysia ဖြစ်တဲ့အတွက် quality ကလည်းတော်တော်ကောင်းပါတယ် boss ကတော့ဒီတချို့ item တွေမှာတော့ made in China ပေါ့နော်တချို့ item တွေမှာတော့ made in Malaysia ပါတယ်ဗျနော်ဒီဘယ်လိုခေါ်မလဲ assembly ကတော့လုံးဝဒီဘယ်လိုခေါ်မလဲဒီတနိုင်ငံတီးတန်းထုတ်တာတော့မဟုတ်ဘူးဒါပေမဲ့ standardization ကတော့ boss ရဲ့ standardization အတိုင်းထုတ်ထားတာဖြစ်ပါတယ်ဗျနော် running ပါတယ် packing နဲ့လာတယ်ဗျနော်နောက်တစ်ချက်ကကြတော့ဗာလဲဆိုလို့ရှိရင်သူ့ထဲမှာဆိုရင်ကျွန်တော်တို့ boss ရဲ့အရန်ထူထဲတဲ့ manual စောင့်ကြည့်ပါတယ်ဗျနော်ကျွန်တော်စံငယ်တန်းကျောင်းဆောင်တော့ထူတယ်ဗျနော်ဖတ်နိုင်တော့ဖတ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ charging တွင်းနဲ့ကြိုးပါနော်ဒါဆိုရင်ကျွန်တော်တို့တစ်ချက်လောက်စမ်းကြည့်လိုက်မယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီကောက်ရဲ့ speed ကို maximum minimum ဆိုပြီးတော့ကျွန်တော်ထားလို့ရတယ်ဒီမှာဒီမြားလေးနဲ့အစုံဒီကျွန်တော်တို့ဆွဲလိုက်လို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ power on ထားတာပေါ့တကယ်လို့ဘယ်နေညာလဲတုံးကျင်တယ်ဆိုရင်တော့ကျွန်တော်တို့ဒါအပေါ်အောက်လို့ရှင်တော့ကျွန်တော်ဘယ်နေညာလဲပါလုံးဝဒီ power pattern ကို lock လုပ်ထားခြင်းလဲဆိုရင်တော့ကျွန်တော်တို့အလင်မှာထားလိုက်ပါဒါဆို power pattern ကို lock လုပ်ထားတာပါနော်ဒါက boss ရဲ့လုံးဝအတားတစ်စိတ်ပါနော်ဒီ rubber နဲ့အတားတစ်စိတ်ပါနောက်တစ်ချက်ကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကြာသုံးတဲ့အခါမှာကျွန်တော်တို့ချော်မထွက်အောင်သူကဘေးတစ်ဖက်တစ်ချက်မှာကျွန်တော်တို့ rubber ပြုတ်ပုံစံမျိုးထည့်ထားတယ်ဗျနော်ဒီလိုပုံစံမျိုးပဲဘယ်လိုခေါ်မလဲလှည့်ပြီးတော့အဓိကတော့သုံးတာဒီလိုပုံစံမျိုးသုံးတာပေါ့နော်သူအပပသုံးတာပေါ့နော်နောက်တစ်ချက်ကတော့ဒီမှာဆိုရင်ကျွန်တော် charging တွင်းနဲ့ကျွန်တော်တို့USB micro USB ပေါက်ပါတယ်နော်နောက်တစ်ခုကတူးမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုဘယ်လက်ညာလဲကိုပြောင်းထားမယ်ဒီ power ကို lock လုပ်မထားဘူးဆိုလို့ရှိရင်ဒီလိုမျိုးပေါ့ဘာခလုံးမှဖိစီရမလို့ပဲနဲ့ကျွန်တော်တို့လဲနိုင်တယ်ပေါ့လုံးဝစက်ကူဒိုင်ဘာပေါ်ကိုအားတစ်ခုနဲ့တက်ရောက်မှုတစ်ခုရသွားပြီဆိုတာ ਨੇ ဒီကောင်ကသူ့ရဲ့ auto လဲပေးတဲ့စနစ်ပါတယ်ဗျဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ boss ရဲ့ဒီ official product ကျွန်တော်ဒီကျိုးမဲ့စက်ကူဒိုင်ဘာပေါ့တနည်းအားဖြင့်တော့ဒီ collect စက်ကူဒိုင်ဘာလေးကိုကျွန်တော်တို့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ Telco Myanmar 2 Missionary Telco Myanmar စက်ပစ္စည်းရောင်းစင်တာအမှတ်24C မကြီးကြီးလန်ကျွန်းတော်လန်းနဲ့ပြည်လန်းကြားစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့3998834410 84ကိုပိတ်ရမရှိဆက်တွဲဝယ်ယူနိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်